လုံးပဲမင်္ဂလာပါ Cherry Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့လာပြည့်နေ့တစားမုံလာပဲဖြစ်ပါတယ်အသေးအရင်ဆုံးညှက်လိုက်အောင်ပါဗောနော်မနေ့ကလည်းသညက်ပုံမေ့နေအပြင်လျှောက်သွားပြောရပါပြီအခုနေတော့ပြက်လာပြောစရာရှိတယ်ပြမယ်နိဗ္ဗာန်ဈေးကပေါ့နော်နိဗ္ဗာန်ဈေးကတော့တန်စီအောင်လေးနားလိုက်တာပြောရရင်အဲ့ဒါတွေကဒဏ်နေခံကြမလို့ပြမယ်ပွားရင်ဟာစတီနှလုံးနဲ့ပဲရှိတော့တယ်တော့ပြင်းလို့စားပဲထားကြပါဦးအေးသေးပြီသားတော့ကောင်းနေဒီကတော့ပြင်းနေမစိုးလို့ရပြင်းလို့ကပါကောင်းကြရမှာ那，你也没啥呀？不猪。